အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်စိတ်ဝင်စားစရာ breaking news တွေအကြောင်းပြောရင်းနဲ့ပေါ့ဒါမနေ့ကဆိုရင်ကျွန်တော်က London Derby အဖြစ် Tottenham Hotspur နဲ့ဒါ Wolverhampton ရဲ့ပွဲ Manchester United နဲ့ဒါ Southampton တို့ရဲ့ပွဲနဲ့အတူဒါ Super Sunday မှာရှိတဲ့ London နှစ်သင်းရဲ့ Derby ပွဲအဖြစ် Arsenal နဲ့ Chelsea ရဲ့ပွဲသွားကြည့်ခဲ့တယ်ထုံးစံတိုင်းပြ Chelsea က Champion ခြေစွမ်းပြနိုင်သွားတဲ့အချိန် Arsenal သင်းကတော့ရုန်းကန်လိုက်လှုပ်ရှားလိုက်နဲ့ပဲဒါအိမ်ကွဲမှာခြေပြက်ကိုပြက်ပါရှုံးသွားတယ်သူတို့ဒါစိတ်ဝင်စားစရာနောက်ဆုံးရဒါ breaking news အကြောင်းလေးတွေကိုပြောချင်ရင်ဒါ David Beckham အသင်းရဲ့ Miami Inter ပေါ့ဗျာ Inter Miami အသင်းကနာမည်ကျော် superstar Messi ကိုခေါ်ချင်တယ်လို့ဆိုထားတယ် Messi က Paris Saint-Germain နဲ့2နှစ်စာချုပ်ချုပ်ဆိုထားတယ်စာချုပ်တက်တန်းကုန်ဆိုးနဲ့2000နဲ့ဒါဘယ်လိုပြောမလဲ23ရောက်လို့ရှိရင်ဘက်ခန်ကမက်ဆီကိုခေါ်ချင်ကြောင်းနဲ့မက်ဆီနေနဲ့မေဂျာလိမှာနောက်ထပ်3-4နှစ်လောက်ကစားလို့ရဖို့မျှော်လင့်နေတယ်ဆိုပြီးတော့ဘက်ခန်ဘက်ကပြောထားတာလည်းရှိတယ်အဲ့သတင်းကိုဖော်ပြတာကဗြိတိန်ရဲ့အခြေစိုက် Daily Mirror သတင်းစာကဖော်ပြထားပြီးတော့ဒေးဗစ်ဘက်ခန်ကတော့လီယိုမက်ဆီကိုခေါ်နိုင်ဖို့လုပ်နေတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့အပြောင်းရွှေ့အကြောင်းပြောရင်းနဲ့ဒါ PSG အသင်းက Kylian Mbappe ကိုမရောက်ဘူးလို့ဆိုထားပေမဲ့လက်ရှိမှာ Real Madrid ကဒီနေ့နေရာဒီမှာသူ့ကိုထပ်ခေါ်ဖို့အစီအစဉ်မရှိတော့ဘူးလို့ဖော်ပြလာတယ်အဓိကဘာလဲဆိုတော့ Kylian Mbappe ကဒီယာဒီမှာစာချုပ်တက်တန်းမတိုးခဲ့ဘူး Real Madrid ကိုလည်းလုံးဝမရောက်ဘူးဆိုလေသူတို့ဘက်ကမခေါ်တော့ဘူးအဓိကဘာလို့လဲဆိုတော့လာမယ့်ယာဒီမှာတေချာပေါက်အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ဖို့ရှိတယ်ဆိုတဲ့အချက်ကြောင့်ဒါ Kylian Mbappe ကို Madrid ကကြိုးပမ်းတော့မှာမဟုတ်ဘူးလို့ဆိုထားတယ် Florentino Perez ကတော့လက်ရှိမှာ Kylian Mbappe ရဲ့အနာဂတ်အကြောင်းကိုပြောကြားနေစေဖြစ်ပေမဲ့ဒါ Real Madrid ဘက်ကတရားဝင်ခေါ်ယူဖို့အစီအစဉ်မရှိလို့တစ်ဖက်မှာလည်းဒါ PSG အသင်းကလည်းသူ့ကိုစာချုပ်တိချုပ်ဆိုနိုင်ဖို့မရှိလို့သူတို့ကနောက်ရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ဖို့ကိုမျှော်လင့်ထားပါတယ်နောက်တစ်ခုကတော့ဒါလက်ရှိမှာ AC Milan အသင်းက Manchester City ရဲ့တောင်မကစားမ Bernardo Silva ကိုကြိုးပမ်းလာတယ်မီလန်က Bernardo Silva အတွက်ဒါပေါင်45တန်တန်ကြီးရှိတဲ့ပြောင်းရွှေ့ခြင်းတစ်ခုကိုကမ်းလှမ်းခဲ့တယ်လို့ဖော်ပြထားတယ်ဒါ Sunday Star သတင်းစာရဲ့ဖော်ပြချက်အရနောက်အီတလီမှာဆိုရင် La Gazzetta dello Sport မှာရှိတယ်ဒါ Bernardo Silva ကဟိုတနေ့ကစားခဲ့တဲ့ Norwich City နဲ့ပွဲမှာလည်းပါဝင်ကစားခဲ့တယ်ဒါပေမဲ့လက်ရှိနေထားရ AC Milan အသင်းကိုတိုင်က Bernardo Silva လိုထိပ်တန်းဆင်းရှိတဲ့ကွင်းလယ်ကစားမမျိုးကိုလိုချင်တဲ့အတွက်ဒါ Man City ကိုကမ်းလှမ်းထားတယ်သူကိုတိုင်က Man City ကထွက်ချင်တယ်အဓိက Jack Grealish ရောက်လာတာရဲ့အသင်းမှာပုံမှန်နေရာရဖို့မသေးကြလို့အခြေအနေအပြောင်းလဲတွေဖြစ်သွားနိုင်တဲ့ကြောင့်သူကိုတိုင်ကအသင်းကထွက်ချင်တယ် Man City ကတော့ Milan ဘက်ကတရားဝင်ကမ်းလှမ်းထားမှုရှိပေမဲ့လည်းဘလို့အခြေအနေရှိမလဲဆုံးဖြတ်မလဲဆိုတော့စောင့်ကြည့်ရမယ် Bernardo Silva ကတော့အသင်းကထွက်ခွာဖို့ကြိုးပမ်းနေတယ် Manchester City အနေနဲ့ Harry Kane ရဲ့ situation ကိုစောင့်နေစေဖြစ်တယ် Kane ကဟိုတနေ့က Wolverhampton နဲ့ပွဲမှာပါဝင်ကစားခဲ့တယ်ဒါမိနစ်ပိုင်းလေးကစားတဲ့အခါမှာ Spa ပြေးတဲ့တော်တော်များများကသူ့ကိုလှောင်ပြောင်ကြတာလေးလည်းရှိတယ် City ဘက်က Kane ကိုနောက်ဆုံးအချိန်ကန်လန်သွားမယ်တကယ်လို့ Kane ကို Tottenham ဘက်ကလုံးဝရောင်းချဖို့အစီအစဉ်မရှိဘူးမရောင်းတော့ဘူးညှင်းဆန်မှုတွေအားလုံးကန်လန်မှုတွေအားလုံးကိုညှင်းဆန်မယ်ဆိုရင်တော့သူတို့ဘက်ကHarry Kane ကိုခေါ်ဖို့အစီအစဉ်မရှိတော့ဘူးဒါပေမဲ့နောက်ဆုံးအချိန်တော့ကန်လန်သွားပွဲရှိတယ် Tottenham နေနဲ့အခု Anton Billy ရဲ့အပြောင်းရွှေ့အတွက်လုပ်နေတယ် Anton Billy ကအသင်းမှာနေရာမရလို့နောက်နီးပြNuno Espirito Santo အသင်းမှာလည်းမပါလို့အသင်းကထွက်ရတော့မယ်ဒီချိန်မှာသူ့အသင်းကထွက်တဲ့အခါ Juventus က Kulusevski နဲ့အလဲလဲလုံးမယ်လို့ပြောထားတယ် Bayern က Tolisso နဲ့လဲမယ်လို့လုပ်ထားပေမဲ့ဒါတစ်ဖက်ကဒါ Spa ကညှင်းထားတဲ့အတွက်ကြောင့် Anton Billy အပြောင်းရွှေ့ကလည်းဖြစ်နိုင်တယ် Anton Billy ကိုအခု Real Madrid ရော Barcelona ရော Bayern Munich အသင်းတွေကပါခေါ်ကျင်တယ်လို့သတင်းတွေတက်နေတယ်ဆိုတော့Anton Billy ရဲ့အပြောင်းရွှေ့ကတော့မကြာမီဖြစ်လာနိုင်တယ် Tottenham ဟာလက်ရှိမှာသူတို့ရဲ့အားကစားဒရိုက်တာကိုယ်တိုင်က Juventus က Kulusevski နဲ့ဖြစ်လာနိုင်ဖို့ကိုအစွမ်းကုန်ကြိုးပမ်းနေဆိုပြီးဖော်ပြထားတယ်နောက်တစ်ခုကတော့ West Ham ကကွင်းလယ်ကစားမ Declan Rice ကကလပ်သင်းကတန်းတရာဆိုတဲ့ပြောင်းရွှေ့ခြင်းဟာသူ့ရဲ့ကစားမဘွားနောက်ထပ်တစ်ဆင့်တက်နိုင်မဲ့အခွင့်အရေးကိုပိတ်ပင်လိုက်တယ်ဆိုပြီးသူကစိတ်ပြက်နေတယ် Telegraph ရဲ့အဆိုအရ Declan Rice ကိုယ်တိုင်ကထွက်ခွာခွင့်ရနိုင်မဲ့အခွင့်အရေးကိုဆက်ချောက်နေတယ်ဈေးကွက်ပိတ်ဖို့ရပ်ပိုင်းမဲ့လို့တော့ပင်မဲ့သူ့ကိုတကယ်ခေါ်ခြင်းတဲ့ကလပ်တွေအတွက်ဒါသူ့အနေနဲ့မျှော်လင့်ချက်ရှိသေးတယ်လို့သူကဆိုထားပေမဲ့လက်ရှိနေထားရတော့သူ့ဘောကိုတရားဝင်ကမ်းလှမ်းထားတာတော့ဘယ်အသင်းမှမရှိသေးတဲ့ကြောင့်သူကလည်းစိတ်ညစ်နေတယ် Chelsea ကတော့ပူပူနွေ့နွေ့ London Derby မှာ Arsenal ကိုခြေပြက်ဂိုးပြက်အသာစီးနဲ့နိုင်ခဲ့တဲ့အချိန်မှာ Lukaku အတွက်တကြော့ပြန်ဂိုးသွင်းနိုင်တယ်ဒါ Premier League ကိုစားရောက်တဲ့အချိန် Lukaku က Chelsea အတွက်15ပွဲကစား
တွင်းကိုလုံးဝမရှိတဲ့ဘူး West Brom မှာခြေစွမ်းပြတယ် Everton မှာခြေစွမ်းပြတယ် Manchester United မှာလည်းဂိုးသွင်းတယ် Inter Milan မှာလည်းခြေစွမ်းပြပေမဲ့လက်ရှိမှာဂိုးရဖို့ရုန်းကန်နေရခဲ့ပြီး Chelsea ကစားမဘွားဒုတိယအကြိမ်မှာတော့ Arsenal ဘက်ကိုခြေစွမ်းပြဂိုးသွင်းနိုင်ခဲ့တယ် Lukaku ကဒီနေ့ရာသီမှာသူ့အနေနဲ့ top goal scorer လို့ခေါ်တဲ့ရွှေဖနက်စုကိုအဓိကမျှော်မှန်းနေလို့ဆိုထားတယ် Chelsea ကလက်ရှိမှာဒါအဲ့ဒီဘွားမှာခြေစွမ်းပြတဲ့လူငယ်ကစားမလေး Reece James အပါအဝင်အဓိကကစားမအချို့ကိုတက်တန်းတိုးခြင်းနဲ့ Chelsea အနေနဲ့ Monaco ကစားမတစ်ယောက်ဖြစ်တဲ့ဒါ Ari Lane လာပါလားသူနာမည်တော့ကျွန်တော်သိမသိအဲ့ကစားမလေးကိုလိုက်နေတယ်ဒါပေမဲ့ Chelsea ဘက်ကပြဿနာကဘာလဲဆိုတော့ညှိလို့မရလို့ဖြစ်နေလို့ဒါသူတို့အနေနဲ့အခြေအနေတစ်ခုကိုတော့စောင့်နေပြီးမဲ့ဒါ Thomas Tuchel အသင်းကတော့ဒါလာမဲ့တစ်ပတ်မှာသူတို့ရဲ့အဓိကပြိုင်ပွဲလည်းဖြစ်တယ်ရမှတ်လို့ဒါ goal difference ရောတူတဲ့ Liverpool နဲ့တွေ့မယ်ဒါလက်ရှိနေထားရတော့ Chelsea ကဒါ Premier League မှာတော်တော်ကိုအခြေအနေကောင်းပြီးတော့ရလက်ကောင်းနေတယ်ဒါလက်ရှိနေထားရဒါတော်တော်လေးအခြေအနေကောင်းတဲ့အချိန်မှာထူးခြားတဲ့ breaking news တစ်ခုကဘာလဲဆိုတော့ Cristiano Ronaldo ရဲ့အပြောင်းရွှေ့သတင်းထွက်လာတယ်အဲ့ဒါကဘာလဲဆိုတော့ Juventus ကဒါဟိုတနေ့ကကစားတဲ့ဒါမင်းညကကစားခဲ့တဲ့ Bologna နဲ့ပွဲမှာသူတို့တီကျသွားတယ်အဲ့ပွဲမှာ Ronaldo မပါခဲ့ဘူးမပါတဲ့အဓိကအချက်ကဘာလဲဆိုတော့သူ့ကိုဒါပွဲထွက်လူစင်းမှာမထွက်ဖို့ဒါပါဝင်ခွင့်မရဖို့ကိုနီးပြ Max Allegri ကိုတောင်းဆိုခဲ့တယ်လို့ report တွေဖော်ပြနေတယ် Fabrizio ရဲ့အဆိုအရတော့ Cristiano Ronaldo ဟာအသင်းမှာဆက်နေမယ်တစ်ဖက်က Juventus ရဲ့နီးပြအသစ် Max Allegri နဲ့သဘောတူထားတယ်လို့ဆိုထားပေမဲ့လေRonaldo ဟာဈေးကွက်မပိတ်ခင်မှာအသင်းပြောင်းရွှေ့ခြင်းတယ်လို့ပြီးဖော်ပြထားတယ်ဆိုတော့ Ronaldo ဘယ်အသင်းကိုပြောင်းမှာလဲဘလို့အခြေအနေရှိမလဲစောင့်ကြည့်ရမယ်ဒါပေမဲ့ Cristiano Ronaldo ကိုယ်တိုင်ကဒါလက်ရှိနေထားရဟိုတလောကတော့သူ့ရဲ့အပြောင်းရွှေ့တွေကိုညှင်းထားပေမဲ့လေမထင်မပဲနဲ့ပွဲစဉ်တစ်မှာမပါတဲ့အပေါ်ကိုတော့ပြည်သက်တွေမိကုနဲ့အများကြီးထုတ်နေတယ် Ronaldo ရဲ့ agent ဖြစ်တဲ့ Jorge Mendes ကတော့အပြောင်းရွှေ့ဖြစ်လာနိုင်မဲ့လမ်းကြောင်းတွေကိုကြိုးပမ်းနေတယ်တခါဒီ Monaco ရဲ့ကစားမဖြစ်တဲ့ဘယ်လိုပြောမလဲဒီမိုနာကိုရဲ့ကစားမတစ်ယောက်ဖြစ်တဲ့ဒါဒီ Pellegrini ပေါ့ Pellegrini က AC Milan ကခေါ်လိုက်ပြီးတရားဒီအငှားနဲ့ခေါ်လိုက်ပြီးဒါအီတလီအသင်းကလက်ရှိမှာယာတီကုန်မှာအပိသက်ဝယ်ယူနိုင်မဲ့ option တစ်ခုကိုထည့်သွင်းထားတဲ့အတွက်ကြောင့်ဘာဖြစ်ဖြစ်ဒါ AC Milan အသင်းကတော့အပြောင်းရွှေ့ဈေးကွက်မှာတော်တော်လေးကိုလှုပ်ရှားနေတယ်လက်ရှိမှာ Arsenal အသင်းကလည်းဒါ Manchester City နဲ့ပွဲမတိုင်မီမှာနီးပြအပြောင်းလဲလုပ်နိုင်လားဆိုတဲ့သတင်းတွေရှိနေတယ်လက်ရှိမှာ Arsenal က Brentford ကိုလည်းရှုံးတယ် Chelsea ကိုလည်း London Derby ရှုံးသွားတဲ့အချိန်သူတို့အနေနဲ့ Antonio Conte ကိုအစားထိုးပြီးတော့ Mikel Arteta ကိုထုတ်ပဲလို့ဆိုထားတယ်တချို့ report တွေမှာတော့ Manchester City နဲ့ပွဲအပြီးမှာနိုင်ငံတကာခြေစမ်းပွဲတွေနိုင်ငံတကာပွဲတွေရှိတဲ့အတွက်ကြောင့် Conte ကို Arteta ကိုထုတ်ပြီးတော့ Conte နဲ့အစားထိုးနိုင်ပွဲဆိုတဲ့သတင်းတွေလည်းရှိတယ်လက်ရှိနေထားရတော့ Arsenal ဘက်ကအတိုင်းအတာတစ်ခုထိစောင့်နေပေမဲ့ Mikel Arteta ကယာရုကထုတ်ပဲခံရမဲ့ Premier League ရဲ့ပထမဆုံးနီးပြအဖြစ်ရေပန်းစားနေပြီဖြစ်တယ် Arsenal အသင်းကလက်ရှိမှာကစားမတွေရဲ့ခြေစွမ်းပိုင်းစိတ်ပြက်စရာရနေတဲ့အချိန်အသင်းဘက်ကလည်းကစားမအသစ်ဝယ်ယူဖို့အထူးသဖြင့်အားနည်းနေတဲ့ညာတောင်ပံကိုအားဖြည့်ဖို့သတင်းတွေမှာဖော်ပြထားတဲ့ Cedric Suarez ကို Bellerin ရောအားလုံးရှိတဲ့အချိန်မှာအပြောင်းလဲဖြစ်နိုင်ဖို့လုပ်နေတဲ့အချိန်မှာလက်ရှိနေထားရတော့ Arsenal အသင်းကဒါဘယ်လိုပြောမလဲဒါ right back တယောက် position ကိုအရာခေါ်ယူဖို့နဲ့ဈေးကွက်မပိတ်ခင်မှာကြိုးပမ်းပွဲလို့ဆိုထားတယ် Manchester United ကလည်းလက်ရှိမှာ James Garner ပေါ့ James Garner ဆိုတဲ့ကစားမလေးကို United ကတက်တန်းတိုးလိုက်တယ်2024ထိသူ့ကိုတက်တန်းတိုးပြီးတော့မှအပိုတစ်နှစ်ရတဲ့တက်တန်းနေတဲ့စာချုပ်တိချုပ်ဆိုလိုက်ပြီးတော့ဒါ Manchester United ကလူငယ်ကစားမလေးကိုတက်တန်းတိုးလိုက်တယ်ဒါပေမဲ့ဒီကစားမလေးက Old Trafford မှာနေရာမရဘဲ Championship Club ဖြစ်တဲ့ Nottingham Forest အသင်းကိုအငှားသွားကစားမှာဖြစ်တယ် United အနေနဲ့ဟိုတနေ့ကပွဲမှာမထင်မပဲနဲ့တီးကြသွားခဲ့တဲ့ပွဲမှာစောင့်တန်းတဲ့ပွဲမှာဆိုရှာကတော့ဒါကွင်းလေတန်လူကြီးနဲ့ Premier League တန်လူကြီးတွေအပေါ်ကိုဘေးကိုထုတ်လိုက်တယ်ဟိုတနေ့က Jurgen Klopp ကဒါ Premier League တန်လူကြီးတွေရဲ့စွမ်းဆောင်ရည် Premier League တန်လူကြီးတွေရဲ့ဒါဆုံးဖြတ်ပုံ VAR ပေါင်းပတ်သက်မှုတွေဟာတော်တော်လေးကိုအားနည်းမှုရှိတဲ့အကြောင်းကိုဝေဖန်ထားတယ်ဒါပေမဲ့အခု Jurgen Klopp လိုပဲဆိုရှာကိုယ်တိုင်ကလည်းဝေဖန်ထားတယ်ဆိုရှာရဲ့အသင်းက Premier League သမိုင်းမှာတော့ဒါစံချိန်မှတ်တမ်းတူးနဲ့ပူးတွဲဝေးကွင်းရှုံးပွဲမရှိစံချိန်တင်ထားပေမဲ့သူတို့လိုချင်တဲ့သုံးမှမရတဲ့အဖို့ကိုတော့ Ole Gunnar Solskjaer ကတော့တော်တော်လေးစိတ်ပြတ်နေတယ်လက်ရှိနေထားရတော့ဒါ Solskjaer ဘက်ကလုံးဝကိုဒါအိုက်ပွဲတီကျသွားတဲ့အဖို့ကိုတော်တော်လေးစိတ်ပြတ်လျက်ရှိပြီးတော့သူတို့အသင်းရဲ့ခြေစွမ်းပိုင်းကလည်းတကယ်ကိုအားရစရာမရှိခဲ့ဘူးလို့ဝန်ခံထားတယ်ဒါလက်ရှိနေထားရ United အနေနဲ့ဒါအဲ့ပွဲမှာပါဝင်ခွင့်လည်းလုံးဝမရသလို Jesse Lingard တောင်နေရာရခဲ့ပြီးတော့မှအရန်ခုန်ဖြစ်ခဲ့တဲ့ကွင်းလက်ကစားမှာ Donny van de Beek ကလည်းအသင်းကထွက်သွားပွဲရှိတယ်ဆိုတော့ Donny van de Beek ရဲ့အခြေအနေကလည်း United မှာကစားခွင့်မရပုံမှန်နေရာလည်းမရတဲ့အခါ Donny van de Beek ဟာ Manchester United ကိုစွန့်ခွာသွားဖို့နဲ့ဈေးကွက်မပိတ်ခင်မှာပြောင်းနိုင်ဖို့ကြိုးပမ်းနေတယ်နောက်
လက်ရှိနေထားရတော့ဒါပရီးမီးယားလိထဲမှာလီဗာပူးအသင်းဆိုရင်ကလော့ကဒါအာဆနယ်ကို2 ဂိုးပြတ်နိုင်ပြီးတော့ခြေစွမ်းထပ်နေတဲ့ချယ်ဆီအသင်းကိုသူတို့ဘက်ကသတိထားရတော့မယ်ဆိုထားတယ်လက်ရှိမှာတော့ဂျီနီဗိုင်တဲ့တင်တိုင်ရဲ့နေရာမှာအစားထိုးကစားနေတဲ့ဟာဗီအဲလီယော့ခါတော်တော်လေးအားကိုးရတဲ့ကစားမဖြစ်တယ်အနာဂတ်မှာတော့သူတို့အတွက်အရေးပါတဲ့သူဖြစ်လာနိုင်တယ်လို့ချီးကျူးထားတယ်ဒါပေမဲ့လာမယ့်တစ်ပတ်မှာချယ်ဆီနဲ့ဒါလီဗာပူးတို့ဟာထိပ်တိုက်ဆုံတွေ့မှာဖြစ်ပြီးတော့တယောက်နဲ့တယောက်တကယ်ကိုခံမှန်းရအခြေအနေမျိုးဖြစ်တယ်ဒါလက်ရှိနေထားရတော်တော်လေးကိုအခြေအနေရှိတယ်နောက်ဘာဆိုနာအသင်းရဲ့နီးပြရောနဲ့ကူမန်ကလည်းအသင်းမှာသူတို့ရဲ့တိုက်စစ်မှုဟောင်းလီယိုမက်ဆီဆုံးရှုံးသွားတဲ့အပေါ်လီယိုမက်ဆီရဲ့အကျိုးဆက်တွေကိုခံစားနေရတယ်လို့ဝန်ခံထားတယ်အထူးသဖြင့်ဂိုးရဖို့ရုန်းကန်နေရတဲ့အခါမက်ဆီဟာဘယ်လောက်ထိအရေးပါကြောင်းမက်ဆီဟာသူတို့အတွက်ဘယ်လောက်လိုအပ်တယ်ဆိုတာကိုသူကဝန်ခံထားပြီးတော့အဲ့အကြောင်းကိုပြောပြထားပြီးတော့ဘာဆိုနာကဟိုတနေ့ကအက်တလက်တစ်ကလပ်ဘီဘာအိုနဲ့ပွဲမှာတကိုးစီသေးချသွားခဲ့တာပါကျွန်တော်ပရိသတ်တွေနဲ့ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေစိတ်ဝင်စားစရာအကြောင်းလေးတွေကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒါအာဆနယ်ရဲ့ Emirates Green ကနေတင်ဆက်မှုကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်